မင်္ဂလာပါခင်ဗျာ Crispy Code Channel မှာပြန်လည်ကြိုဆိုလိုက်ပါခင်ဗျာဒီနေ့အတွက်မီနူတွေကတော့ထမင်းစားမိန်မှု100ရာခိုင်နှုန်းအာမခံလို့ရတယ်ဆိုတော့တညင်းဒီငပိချက်တွေပဲဖြစ်ပါခင်ဗျာတညင်းဒီငပိချက်မှာပါဝင်တဲ့ item လေးတွေတော့ကျွန်တော်တို့တညင်းဒီ10လုံးနောက်တစ်ညက်တစ်ခဲကြက်သွန်နီ3လုံးကြက်သွန်ဖြူ2ပစုံကြောက်နှင်းငယ်ခဲညင်နီ3လုံးကြက်သွန်နီငပိတစုံစနောမုံအယောင်တင်မုံလို့ကျွန်တော်ရိုက်တဲ့ထဲမှာထည့်လိုက်ဘူးเนาะနောက်စီနှင်းငယ်တို့ပါဝင်ပါမယ်ဒီလိုကျွန်တော်တညင်းနီးပြုတ်ပါမယ်တညင်းနီးပြုတ်တဲ့ချိန်မှာခုနကထညက်ကိုထည့်ပြီးပြုတ်ပြပါမယ်တညင်းနီးပြုတ်လို့ရှိရင်ကျွန်တော်တို့ရေခမ်းအောင်3ရေလောက်ရေခမ်းအောင်ပြုတ်ပြပါတယ်ရုပ်ဒီဇိုင်းကိုလီးပါမယ်ကျက်သွန်နီကိုထောင်းလို့လွယ်အောင်လို့အသေးလေးလှီးလိုက်ပါမယ်ကျက်သွန်အဖြူနီထောင်းတဲ့အချိန်မှာအောက်ထက်ကလူတွေအတန်အနောက်ရှက်မဖြစ်အောင်လို့အောက်မှာငရုတ်စုံအောက်မှာအဝတ်စခံပြီးတော့မှကျွန်တော်ထောင်းပါမယ်ခင်ဗျာထောင်းတဲ့အချိန်မှာတခါတည်းငရုတ်တီးမုတ်ထမင်းစားစုံနဲ့တစုံတခါတည်းထည့်ပြီးထောင်းပါမယ်ညက်နေအောင်ထောင်းပါမယ်နော်ခင်းကျင်ဒီကိုကျွန်တော်နှုတ်ဆင်းလိုက်ပါမယ်တညင်းဒီကိုပလီးလိုက်ပါမယ်အမှန်တော့ကျွန်တော်တညင်းဒီကိုရိုက်အပြားလေးနဲ့ချက်ဖို့စိတ်ကူးထားပါတော့ဒါပေမဲ့ဒီတညင်းဒီကတော်တော်နှုတ်နေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ပဲလီးလိုက်ပါတယ်ဦးအရင်တည်ပါမယ်ဦးပူလာပြီဆိုရှင်ချက်ဖို့ဦးပူလာပြီဆိုရင်စီးထဲပါမယ်စီးပူလာပြီဆိုရင်ခုနကစီးတက်ဖို့ထောင်းလာတဲ့ခန်းကျင်ကျက်သွန်ဖြူကျက်သွန်ဒီထောင်းကိုထည့်ပါမယ်စနမုံအနေငယ်ထည့်ပါမယ်ဒီနီထောင်းလောက်ရောက်လို့ရှိရင်ခုနကပစုံကြောက်ကိုကျွန်တော်ထောင်းထားပါတယ်ပစုံကြောက်ထောင်းတော့ကျွန်တော်ဗီဒီယိုမရိုက်လိုက်မိပါဘူးပစုံကြောက်ထောင်းတာထည့်ပါမယ်ခုနနှုတ်ဆင်းလာတဲ့ခင်းကျင်လေးထည့်ပါမယ်9မိနစ်လောက်မွေပြီးပြီဆိုရှင်ကျွန်တော်ခုနကငပိ
ငပိကိုရေဖြောပြီးတော့မှထည့်ပါမယ်တညင်းဒီခုနဒီကတညင်းဒီကိုထည့်ပါမယ်9 မိနစ်လောက်မွေပြီးပြီဆိုရင်ကျွန်တော်ရေတစ်ခွက်လောက်ရေဟိုသာပကံလုံးနဲ့တစ်လုံးသားလောက်ပေါ့နော်ရေထည့်ပြီးတော့မွေပြီးပါမယ်အရသာမှုထည့်ပါမယ်စီပြန်လာပြီဆိုရင်ကျွန်တော်ငရုတ်ကြီးစိမ်းခုနဒီတိုင်းငရုတ်ကြီးစိမ်းကိုထည့်ပါမယ်ကျွန်တော်တို့တညင်းဒီငပိချက်လေးရပါပြီသုံးဆောင်လို့ရပါပြီခင်ဗျာကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့တငယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe လုပ်ပြီးလို့တောင်းဆိုချင်ပါတယ်ခင်ဗျာနောက်ဗီဒီယိုဒီမှာပြန်ဆောင်ကြပါမယ်ကျေးဇူးတင်ပါတယ် bye bye ပါ